တရုတ်ကောက်ကွယ်ဆေးထုတ်လုပ်တဲ့ကုမ္ပဏီ Cancino Biologic ကုမ္ပဏီက Messenger RNA mRNA နည်းပညာအသုံးပြုထားတဲ့၎င်းရဲ့အလားအလာရှိတဲ့ COVID-19 ကာကွယ်ဆေးကိုဆေးဘက်ဆိုင်ရာစမ်းသပ်မှုများလှုံ့ဆော်နိုင်မှုတရုတ်ဆေးဘက်ဆိုင်ရာထုတ်ကုန်များထိန်းသိမ်းရေးအာဏာပိုင်အဖွဲ့ကအတည်ပြုပေးခဲ့တယ်လို့ဧပြီလ4ရက်မှာပြောကြားခဲ့ပါတယ်။အခြားအထူးကနိုင်ငံတွေနဲ့မတူဘဲတရုတ်ဟာ American ဆေးကုမ္ပဏီ Pfizer နဲ့တွဲဘက် German ဆေးကုမ္ပဏီ BioNTech တို့ပူးရဲထုတ်လုပ်ထားတဲ့ကာကွယ်ဆေးကဲ့သို့ပြည်ပထုတ် mRNA ကာကွယ်ဆေးတစ်စုံတစ်ယောက်ကိုအခုချိန်ထိအသုံးပြုဖို့အတည်ပြုထားခြင်းမရှိပါဘူး။ရင်ကာကွယ်ဆေးကိုဆေးဘက်ဆိုင်ရာစမ်းသပ်မှုများမပြုလုပ်မီလေးလာမှုတွေမှာရှင်ဟောင်းအိုမီကရွန်ကဲ့သို့မျိုးကွဲအများပြားကိုဆန့်ကျင်နိုင်တဲ့အဆင့်မြင့်ပရိစီဝပစ္စည်းတွေကိုထုတ်လုပ်နိုင်ကြောင်းတွေ့ရှိခဲ့တယ်လို့ Cancino Bio ကပြောကြားခဲ့ပါတယ်။CSPC ဆေးဝါးအုပ်စု Limited က၎င်းရဲ့လက်လာရှိတဲ့ mRNA COVID-19 ကာကွယ်ဆေး SYS6006 ကိုဆေးဘက်ဆိုင်ရာစမ်းသပ်မှုပြုလုပ်ဖို့တရုတ်အမျိုးသားဆေးဘက်ဆိုင်ရာထုတ်ကုန်များစီမံခန့်ခွဲရေးမှအတည်ပြုလိုက်ကြောင်းဧပြီလ3ရက်မှာထုတ်ပြန်ခဲ့ပါသည်။